မတို့ကကြတော့အဲ့ဒီဖန်တီးတဲ့လူရဲ့ဟိုပုံဖော်တဲ့ဇက်ကောင်နေရာမှာပါတာဆိုတော့ညီမတို့ကဒီကိုယ်ကိုလာကန်းလန်းတဲ့ဇက်ရုပ်မှာဒီဟာကတစ်ဖက်ကိုမြင်းညမ်းထားတဲ့ဇက်ရုပ်လားဒါမှမဟုတ်လို့ရှင်ကိုကိုယ်တိုင်ဖန်တီးထားတဲ့ဇက်ရုပ်လားဆိုတော့အဲ့ဒီဇက်ရုပ်ကိုညီမတို့ကညှင်းပိုင်ခွင့်မရှိဘူးဒါပေမဲ့တခုတော့ရှိတာသူတို့ရဲ့လာချပြတဲ့ဇက်ရုပ်ပေါ်မှာညီမတို့ကိုကိုယ်တိုင်လုံနိုင်တဲ့ဇက်ကိုတော့ဒါလုံနိုင်လားမလုံနိုင်ဘူးလားအဲ့လိုမျိုးကြည့်လိုက်တာပဲရှိဟုတ်ဟိုအဲ့လိုမျိုးလူမှုရေးရအဲ့လိုမျိုးလုပ်ပေးတာတော့မရှိဘူးရှင့်။ဘာဖြစ်လို့ဆိုတော့တခါလေးကြာရင်ဟိုတချို့ကိစ္စတွေကဟိုအားနာလို့လုပ်ပြီးသွားရင်မျက်နှာပြက်စရာဖြစ်တတ်တယ်လေ။အဲ့တော့ညီမကဆိုရင်တော့ညီမကိုလာပြီးတော့အတက်အလုတ်ကိုဝင်တောင်းတဲ့အလုတ်တစ်ခုဆိုရင်ကိုလုံနိုင်တဲ့အလုတ်ဆိုရင်တော့ကိုတောင်းဝင်ချင်အောင်လုပ်ပေးလိုက်တယ်။မလုံနိုင်ဘူးဆိုရင်တော့အစားနဲ့တခါလေးညှင်းလိုက်တယ်ဟုတ်။စိန်ခေါ်ခွင့်ရတဲ့ character မျိုးတော့အဲ့လိုမျိုးလုပ်ရတာတော့မရှိတဲ့ဘူး။ဒါပေမဲ့ရိုက်ခဲ့တဲ့ကားတွေအကုန်လုံးကတော့တကားနဲ့တကားတော့ character တော့မတူဘူး။ဟိုနည်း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 စီတော့ကွဲသွားတယ်။ဒါပေမဲ့တခါလေကြာရင်တော့ဟိုကိုကိုရိုင်အရန်လုတ်ပြခွင့်ရမယ့် character မျိုးလေးတွေတော့တခါလေကြာရိုက်ကြည့်ချင်တယ်ဟုတ်ဟိုကိုတကယ်ကြိုးစားပြီးတော့လုပ်လို့ရမယ့် drama ကောင်းကောင်းမျိုးလေးရိုက်ကြည့်ချင်တယ်ဟုတ်လို့ရှင်ကားလေးပဲဆက်ရိုက်ဖို့ရှိရဲ့နောက်ပိုင်းအခုကနှစ်ကုံနီးလာပြီဆိုတော့ကလန်နာလေးတွေနောက်ကြော်ညာလေးတွေရိုက်ဖြစ်တယ်ဟုတ်ဟုတ်ညီမရဲ့အနုပညာလှူရှားမှုတွေကိုအားပေးနေတဲ့ပရိသတ်ကြီးအကုန်လုံးကိုကျေးဇူးတင်ပါတယ်ညီမလက်ရှိကအနုပညာအလုပ်တွေကိုဆက်ပြီးတော့လုပ်ဖြစ်နေပါတယ်